This is pronunciation challenge. Do you know how to pronounce these words? Check your skill. Number 1. How do you pronounce this word? Act, act, act လို့ထွက်ပါတယ်ကျွန်တော်တို့အများစုထွက်တာကရိုးရိုးတန်းတန်းလေးပဲ act လို့ပဲထွက်နေတယ် C နေရာလေးမှာခအတန်လေးထည့်ဖို့ကိုမေ့နေတယ်သူရဲ့အတန်နဲ့မှန်ကတော့ act ဟုတ်ပြီ for example don't act like you are better than I am don't act like you are better than I am မင်းကိုမင်းငါ့ထက်ပိုတော်နေတယ်လို့ပိုကောင်းတယ်လို့မျိုးလုံးမပြပါနဲ့ Don't act like you are better than I am. ဟုတ်ပြီနောက် example တစ်ခုကတော့ The government was slow to act. The government was slow to act. ဒီအစိုးရကတော့ဖြည့်ရှင်းဆောင်ရွက်မှုတွေမှာနှေးကွေးတယ်ဟုတ်ပြီဒီစလုံးလေးရဲ့အတန်အတွက်အမှန်ကတော့ act ဆိုပြီးတော့ခအတန်လေးကိုထည့်ဖက်ပြီးပါ okay act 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 လို့ထွက်တယ်ဒီစလုံးလေးရဲ့အတန်အတွက်အမှန်ကိုရပြီဆိုရင်ဒီစလုံးလေးကိုအသုံးပြုပြီးတော့နောက်ဆက်တွဲဆွဲဆန့်တာတခြားစကားလုံးတွေကိုလည်းအတန်ဆန်းထွက်ကြည့်မယ်ဒီစလုံးအားလုံးမှာဆိုလို့ရှိရင် structure ရဲ့နေရာလေးကကွာပါတယ်အောက်ဆုံးမှာရှိတဲ့ activities ဆိုတဲ့တစ်ခုပဲ tif နေရာမှာ structure ထားပြီးတော့ကျန်တာတွေအားလုံးကရှေ့ဆုံးမှာရှိတဲ့ act ဆိုတဲ့နေရာမှာထားပါတယ် okay ပြောကြည့်အောင်အတူတူ actor actor actress actress action action acting acting active active activity activity actor actress action acting active activity act act Number 2. How do you pronounce this word? Fact. Fact. ဒီစလုံးလေးကို fact လို့ပဲထွက်နေမယ်ဆိုရင်မှားမယ်နော် C နေရာမှာခအတန်လေးလို့လေ fact. Fact လို့ထွက်မှာပဲလုံးဝမှန်ပါမယ်ဟုတ်ပြီ For example, the story is based on fact. The story is based on fact. ဒီဇလန်းကဆိုရင်ဒီ story ကဆိုရင် fact လို့ခေါ်တဲ့တကယ်ဖြစ်ရမှန်ကိုပဲအခြေခံထားပါတယ်နောက်တစ်ခုကတော့ in fact he is a teacher in fact he's a teacher တကယ်တမ်းတော့သူကဆရာတစ်ယောက်ပါ is a teacher fact fact okay ဒီ fact ကိုအတန်ထွက်တတ်ပြီဆိုရင်သူ့ကိုဆက်ပြီးရေးတဲ့စလုံးလေးဖြစ်တဲ့ factory ကိုလည်းကျွန်တော်တို့ဖတ်တတ်မှာပါ factory နော် factory ဆိုပြီးတော့ C နေရာမှာခါလေးထည့်ဖို့လိုတယ် factory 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 ဆိုပြီးတော့အတန်လေးကိုထည့်ဖက်ပေးသင့်ပါတယ် factory factory okay fact fact and factory factory Number 3 How do you pronounce this word function function ကျွန်တော်တို့အများစုထွက်နေတာကတော့ function ပါပဲအဲ့တော့ဒီစလုံးမှာလေ C နေရာလေးမှာခအတန်လေးပါတော့ကြောင့်မလို့ function ဆိုပြီးတော့ထွက်ပြရမှာပါ strike ကတော့ရှေ့ဆုံးမှာရှိတဲ့ F မှာထားတဲ့ကြောင့်မို့ funk လို့ဖြစ်သွားလိမ့်မယ် function function ယူတဲ့ function မဟုတ်ပါဘူး function function ဆိုပြီးထွက်တာပါသူ့ကိုမြန်မြန်ထွက်တော့မှာ function function For example, the function of a light bulb is to illuminate a room. The function of a light bulb is to illuminate a room. Light bulb လို့ခေါ်တဲ့မီးဒီတစ်လုံးရဲ့လုပ်ဆောင်ချက်ကတော့နော်သူ့ရဲ့လုပ်ငန်းတာဝန်ကတော့သူ့ရဲ့ function ကတော့ to illuminate a room. room လို့ခေါ်တဲ့အခန်းကိုလင်းချိန်သွားစေဖို့အတွက်ပါပဲ
The function of a light bulb is to illuminate a room. The function of a light bulb is to illuminate a room. Function, function. Number 4. How do you pronounce this word? Select, select. အခုဒီစလုံးလေးကိုလည်း select ဆိုပြီးတော့ထွက်ရမှာမဟုတ်ဘဲနဲ့ C နေရာလေးမှာ k အတန်လေးထည့်ပေးရမယ် select select ဆိုပြီးထွက်ပေးရမယ် select strike ကတော့ L နေရာမှာထားပေးရမယ် okay ဒါကြောင့်မလို့ select select select. For example, the committee will select the winner of the competition. The committee will select the winner of the competition. ဒီပြိုင်ပွဲမှာအနိုင်ရတဲ့သူတွေကို committee ကရွေးချယ်ပါမယ် Select select. That school is very select. That school is very select. ဒီကျောင်းကအရန်ပဲ select ဖြစ်ပါတယ်ဒီဝါကျမှာဆိုရင် select ရဲ့အဓိပ္ပာယ်ကအရန်အထက်တန်းကျတဲ့အဆင့်မြင့်တဲ့ special ဖြစ်တယ်ဆိုတဲ့အဓိပ္ပာယ်မျိုးပါ selection ရွေးထားတဲ့ကျောင်းဆိုတဲ့အဓိပ္ပာယ်မျိုးပေါ့ okay select select okay ဒါဆိုရင်ဒီစလုံးလေးကိုလည်းအသံထွက်လိုက်မှတင်တယ် selection selection ဒီစလုံးမှာလည်း leg ကိုပဲ stress ထားပေးရတယ် selection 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 ဆိုပြီးတော့ခါတန်လေးထွက်ပြီးပို့လို့ရပေါ့เนาะသူကမြန်မြန်လေးထွက်မယ်ဆိုရင် selection selection select select Number 5 How do you pronounce this word character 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 C နေရာလေးမှာကျွန်တော်တို့ကထုံးစံအတိုင်းပဲခအတန်လေးထည့်ပေးရမယ် character လို့ထွက်ရမယ် RAC ဆိုတဲ့နေရာမှာ RAK တန်လေးဖြစ်သွားတာပေါ့ rack strike ကတော့ရှေ့ဆုံးမှာဖြစ်တဲ့ခမှာကျွန်တော်ထားပေးရမယ် CH ဆိုပြီးတော့ခြာတန်မထွက်ပါဘူး KA ဆိုတဲ့အတန်မျိုးထွက်ပါတယ်ဒါကြောင့် character strike ကိုရှေ့မှာထားရကြမလို့ခကနေပြီးတော့သူ့ကိုဖိတဲ့အတန်ဖြစ်သွားကြမလို့ character လို့ထွက်ပါတယ် character character For example Who plays the main character Who plays the main character ဘယ်သူကအဓိကဇာတ်ကောင်ဖြစ်သရုပ်ဆောင်လာလဲလို့ပြောတာပါเนาะ play ဆိုတာဒီမှာသရုပ်ဆောင်နေပေါ့ Who plays the main character Okay ဒါဆိုရင်ဒီစလုံးလေးဖြစ်တဲ့ character ကိုရပြီဆိုရင်သူ့ကိုဆက်ပြီးရေးတဲ့စလုံးလေးတစ်လုံးရှိပါတယ် characteristic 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 strike ကတော့ဒီနေ့မှာအာတန်မှာထည့်မယ်လို့ကြောင့်မို့ risk ဆိုရမြင်လိုက်လို့ကြောင့်မလို့ရှေ့မှာရှိတဲ့ ch အတန်ကခုနကလိုမျိုး k ဆိုတဲ့အတန်ဟုတ်ခွင့်နဲ့သူပါလေးထွက်သွားမယ်ခလို့ပဲထွက်သွားမယ်ဒါကြောင့်မလို့ characteristic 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 ဆိုပြီးတော့ risk နေရာမှာမြင်ပြရပြီးတော့ဟိုနောက်ဆုံးမှာခအတန်ထွက်ပြရမယ် okay characteristic character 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 characteristic characteristic okay ဒါတွေကိုအားလုံးပြန်ပေါင်းလိုက်မယ်ဆိုရင်တော့ act act fact fact and factory factory function function select select and selection selection character character and characteristic characteristic act fact factory function select selection character